ဒီနေ့ငယ်တကယ်တော့ဖရာမသိတဲ့ညညတော့သူကဘာလို့မဆိုင်အဲ့ဒီသူတို့ကဘယ်လိုလဲဇာတိနေနဲ့လာစားပို့ပေးမယ်အမျိုးနဲ့သူပြောတဲ့တဲ့ဒါမှမဟုတ်ဘူးလေဒါပြောဆိုစာရမနာကဆုံးစမ်းတယ်စာရမနာကဖရာနဲ့ဝေးခွာဖို့အတွက်လူကိုဆုံးပြနေတယ်ဟုတ်ကဲ့အဲ့ဒါကြောင့်သူတို့ကမလုပ်ဘူး